မင်္ဂလာပါ Grace Homeschooling ကနေကြိုဆိုပါရစေ။စောစာဘလို့လေဒီနေ့ဘာတွေသင်ယူလဲဆိုတာကိုကြည့်ရအောင်နော်။ဒီနေ့ English စာအုပ်လေးတအုပ်ကိုသူနဲ့အတူတူဖတ်ဖြစ်ပါတယ်။စာအုပ်လေးတွေဖတ်ပေးခြင်းကနေစလုံးလေးတွေကိုရင်းနှီးလာမှာပဲဖြစ်ပါတယ်။စာဖတ်တဲ့အခါမှာစလုံးလေးတွေကိုလက်ညှိုးနဲ့ထောက်ပြီးဖတ်ပြပေးဖို့လိုအပ်ပါတယ်။ပြီးရင်ပုံလေးတွေကိုလည်းလက်နဲ့ထောက်ပြပေးပါနော်။စလုံးလေးတွေကဘဲကနေညာကိုရွေ့သွားပြီးဖတ်ရတယ်ဆိုတာသူတို့တွေနားလည်ဖို့အတွက်ကိုယ့်ရဲ့လက်ချောင်းလေးတွေကိုအသုံးပြုပေးဖို့လိုအပ်ပါတယ်။A young male horse is called a colt. A young female horse is called a filly. Filly. Colt. Colt there. Filly there. Okay. Mare. Stallion. Okay.ကလေးတွေရဲ့အုံနောက်ဖွံ့ဖြိုးဖို့ပေါင်းတင်းဆက်ဆံရေးနဲ့လူမှုဆက်ဆံရေးတိုးတက်ဖို့ရန်အတွက်စာဖတ်ခြင်းကကူညီပေးပါတယ်။ဘာလို့လဲဆိုတော့သူတို့ရဲ့စူးစမ်းလိုစိတ်၊သိလိုစိတ်တွေကိုလှုံ့ဆော်ပေးလိုက်တာကြောင့်မလို့သူတို့တွေရဲ့စိတ်ကူးစိတ်တန်းလေးတွေတောက်ပလာစေပါတယ်။ဒီရွယ်ကလေးလေးတွေကိုစာဖတ်ပြဖို့လိုအပ်လို့လားသူတို့ကဘာနားလည်မှာမို့လို့လဲစာဖတ်ပြခြင်းကဒီအရွယ်ကလေးလေးတွေအတွက်လည်းတကယ့်ကိုအရေးပါတဲ့ကိစ္စတစ်ခုပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ဘာသာစကားနဲ့နားထောင်မှုစွမ်းရည်တွေတိုးထက်ဖို့ရန်အတွက်စာဖတ်ခြင်းကအကူအညီအများကြီးပေးတာကြောင့်မို့လို့ပဲဖြစ်ပါတယ်စကားလုံးလေးတွေရဲ့အတန်ထွက်တွေစလုံးတွေနဲ့ဘာသာစကားတွေကိုနားလည်လာဖို့အတွက်နဲ့အစောပိုင်းစာတက်မြောက်ခြင်းဆိုင်ရာစွမ်းရည်ကိုတိုးတက်လာဖို့ရန်အတွက်စာဖတ်ခြင်းကအထောက်အကူပြုပေးပါတယ်။ကလေးတွေကသူတို့ကိုယ်တိုင်တော်တော်လေးစာဖတ်တတ်နေပြီဆိုရင်တောင်မှသူတို့နဲ့အတူတူကျမတို့လူတွေကအတန်ထွက်ဖတ်ပြပေးဖို့ရန်အတွက်အရေးကြီးနေတော့မှဖြစ်ပါတယ်။စာဖတ်ပြတဲ့အခါမှာသူတို့အရွယ်နဲ့လိုက်ဖက်ညီမှုရှိတဲ့စာအုပ်ကလေးတွေကိုရွေးချယ်တတ်ဖို့တော့လိုအပ်ပါတယ်။အဲ့ဒီအခါကျမှလည်းသူတို့ကစာဖတ်ခြင်းကိုစိတ်ဝင်စားမှုရှိလာမယ်စာအုပ်ကလေးတွေကိုတမိုးထားတတ်လာမှာပဲဖြစ်ပါတယ်။ Off their head. They can see. They can see all around.သူတို့အရွယ်နဲ့ kait ညီတဲ့စာအုပ်ကလေးတွေအိမ်မှာတိတ်မရှိဘူးဆိုရင်လည်းကိစ္စမရှိပါဘူး handmade ပုံမြင်စာအုပ်ကလေးတွေကိုယ်တိုင်လုပ်လို့ရတာပဲလေဒါလို့ဆိုရင်တော့စာဖတ်ခြင်းကကလေးလေးတွေအတွက်ဘလောက်ထိအရေးပါမလဲဆိုတာကိုသိရှိနိုင်မယ်လို့မျှော်လင့်ပါတယ်အိမ်မှာလည်းစာဖတ်ကြရအောင်နော်